ပရိသတ်များအားလုံးမင်္ဂလာပါရှင်ဒီ channel လေးကိုဖီပီယန်လေးခန့်ကြည့်ပေးခြင်းဖြင့်ပတ်ပို့ပေးခဲ့ကြပါဦးနော်အားပေးကြတဲ့ပရိသတ်ကြီးတရုတ်ဆောင်ထထမှုဦးကတော့အမိုင်စာတရုတ်ဆောင်ချက်တွေနဲ့အတူအမျိုးမျိုးသောစကားနေမှာမတူညီတဲ့တရုတ်ဆောင်မှုများနဲ့အကောင်းဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်ကြီးရဲ့ချစ်ခင်အားပေးမှုကိုအခိုင်အမာပြေဝရရှိထားပါရဲ့နော် အခုတစ်ခါမှဆိုရင်တရုတ်ဆောင်ထထမှုကအသေးမကောင်းလို့အရေးပေါ်ထိုင်းနိုင်ငံမှာစေကူတာမှုခံနေရတဲ့အကြောင်းကိုအခုလိုပြန်လဲရေးသားဖော်ပြထားပါရဲ့နော်တရုတ်ဆောင်ထထမှုကရောက်ပါပြီဟုတ်အသေးဖြစ်နေတာနေကလို့မကောင်းမဲတော်တော်လေးခံနေရခဲ့လို့ထွက်လာခဲ့တာအခုစေယုံမှပြနေတယ်ဆိုပြီးတော့တမရဲ့လူမှုကွန်ရက်ဆာမျက်နှာထက်မှာမက်ချက်များဖြင့်ပြန်လဲရေးသားဖော်ပြထားပါရဲ့ Like, subscribe, and notify me. Notify me.